မင်္ဂလာပါရှင် 11 ရုပ်တန်ရဲ့ဇူလိုင်လ22ရက်နေ့လည်ပိုင်းသတင်းတိုင်းထုတ်လွှင့်မှုအစီအစဉ်စတင်ပါတော့မယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ H1N1 ကြောင့်ယခုလအတွင်းသေဆုံးသူတရက်နှစ်ဦးနှုန်းနီးပါးရှိနေရဲဆိုတဲ့သတင်း။ဇလုံးပြည်တော်ပြန်ဖျားကြီးကိန်းဝန်ဆံပေရာကန္နာကုဒီတိုက်အတွင်ရွှေ12ပိတ်တာခန့်သုံးပြီးရွှေစင်ရွှေသားမျက်နှာချက်တော်ကလူနိုင်ရန်စီစဉ်နေဆွဲတဲ့ရင်လူတိုင်းလက်လန်းမီလွှမ်းခြုံနိုင်သောကျန်းမာရေးဆောင်ရွက်မှုပေးရမှာချိတ်ဆက်ဆောင်ရွက်နိုင်ရန်ရှမ်းပြည်နယ်အရက်ဖက်အဖွဲ့အစည်းများကွန်ရက်ဖွဲ့တယ်ဆွဲတဲ့ရင်မိုးခေါင်နေရာကြောင့်ကလေးနဲ့ဂံကောမြို့နယ်အတွင်းရှိကျေးရွာအချို့မှာလွန်ဆွဲမှုများပြုလုပ်နေရတယ်ဆွဲတဲ့ရင်ပရီဒိန်အလန်လွတ်ထူထားတဲ့ရေနယ်တင်တင်းမောကိုစုံစမ်းစစ်ဆေးမှုမြန်ဆန်ရေးမှာတင်းမောမှုတမ်းများပူပေါင်းဆောင်ရွက်မှုအပေါ်မူတည်နေဟုအီရန်တုတ်ပြန်နေဆွဲတဲ့ရင်ပြီးခဲ့တဲ့ပရီးမီးယားလိဘောလုံးရှာသည်မှာကမ္ဘာတဝန်းကြီးရှုခဲ့မှုယမန်နှစ်ထက်600ခိုင်နှုန်းတိုးခဲ့ပြီးကြီးရှုသူ3.2ဘီလီယံရှိခဲ့တယ်ဆွဲတဲ့ရင်မန်ယူနဲ့အင်တာမီလန်ပွဲစဉ်အတွင်းပွဲကြည့်စဉ်မှာအမျိုးသမီးတအူးကအမျိုးသားတအူးကိုလက်ထပ်ခွေတောင်းခဲ့ပြီးဘောလုံးကွင်းဘက်ကလည်းတည်သချင်းများဖြင့်ဂုဏ်ပြုပေးခဲ့တယ်ဆိုတဲ့သတင်းအစရှိတဲ့ပြည်တွင်းနိုင်ငံတကာနဲ့အားကစားသတင်းများကိုတင်ဆက်ပေးတော့မှာပါပြည်တွင်းသတင်းများကိုတင်ဆက်ပေးပါတော့မယ်ဦးဆုံးအနေနဲ့ H1N1 ကြောင့်ယခုလအတွင်းသေဆုံးသူတရက်နှစ်ဦးနှုန်းနီးပါးရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။စီစဉ်တဲ့ influencer H1N1 ကြောင့်သေဆုံးသူဟာယခုဇူလိုင်လ22ရက်အတွင်း39ဦးရှိလာပြီးဖြစ်ပြီးတရက်ကိုနှစ်ဦးနှုန်းနီးပါးသေဆုံးနေတာဖြစ်တယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။ဇူလိုင်လ20ရက်ကနေ21ရက်အထိရခိုင်နိုင်အတွင်းသေဆုံးသူ2ဦးတိုးလာပြီးနောက်ယခုနှစ်အတွင်း H1N1 ကြောင့်သေဆုံးသူဟာ65ဦးအထိရှိလာတာဖြစ်ပါတယ်။ရောဂါဖြစ်ပွားသူလုံးအတည်ပြုနိုင်သူဦးရေဟာဇူလိုင်လ21ရက်အထိ348ဦးရှိခဲ့ရာသေဆုံးသူကတော့65ဦးအထိရှိခဲ့တာဖြစ်တယ်လို့သိရပါတယ်။သေဆုံးသူတွေအနေနဲ့တော့ရန်ကုန်တိုင်းက52ဦး၊ AR တိုင်းက4ဦး၊မွန်ပြည်နယ်က3ဦးပဲခူးတိုင်းနဲ့စကိုင်းတိုင်းတွေက2ဦးစီ၊ကချင်ပြည်နယ်နဲ့မကွေးတိုင်းတွေက2ဦးစီဖြစ်တယ်လို့သိရပါတယ်။ရောဂါဖြစ်ပွားတဲ့ဒေသတွေအနေနဲ့တော့ချင်းပြည်နယ်ကလွဲ့ရဲ၊ကြံတိုင်းဒေသကြီးနဲ့ပြည်နယ်အလုံးမှာဖြစ်ပွားမှုတွေရှိနေတာဖြစ်တယ်လို့သိရပါတယ်။တည်ဆောက်မှုတွေအနေနဲ့မေလာထဲမှာ2ဦး၊ဇွန်လထဲမှာ25ဦးနဲ့ယခုဇွန်လ21ရက်အတွင်း39ဦးထိရှိနေတာဖြစ်တယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဇလုံးပြည်တော်ပြန်ဖျားကြီးကိန်းဝန်ဆံပေရာကန္နာကုဒီတိုက်အတွင်ရွှေစနက်ပိတ်တာခန့်သုံးပြီးရွှေစင်ရွှေသောမျက်နှာချက်တော်ကက်လူနိုင်ရန်စီစဉ်နေဆွဲသတင်းကိုတင်ဆက်ပေးကြပါတယ်။ဇလုံးပြည်တော်ပြန်ဖျားကြီးကိန်းဝန်ဆံပေရာကန္နာကုဒီတိုက်အတွင်ရွှေစနက်ပိတ်တာခန့်သုံးပြီးရွှေစင်ရွှေသောမျက်နှာချက်တော်ကက်လူနိုင်ရန်စီစဉ်နေလို့သိရပါတယ်။ကန္နာကုဒီတိုက်အတွင်လက်ရှိမျက်နှာချက်တော်မှာမြန်မာမှုတပ်ပန်းတွေနဲ့ဆောင်ရွက်ထားတာဖြစ်ပြီးအဲ့နေရာမှာရွှေစင်ရွှေသားမျက်နှာချက်တော်ကက်လူနိုင်မှုဂောဘကအဖွဲ့ကစီစဉ်နေရဖြစ်တယ်လို့သိရပါတယ်။လက်ရှိမိသားကတော့မြန်မာမှုတပ်ပန်းတွေနဲ့အပေါ်မှာမြန်မာမှုတပ်ပန်းတွေပဲမျက်နှာချက်မှာဆောင်ရွက်ထားတာ။အဲ့ဒီမြန်မာမှုတပ်ပန်းလူဝဲရွှေသားမျက်နှာချက်ပြီးစီစဉ်ရှိတာအဲ့နဲ့တက်ဆင်လို့ဆရာတို့ကအော်ရတာဖြစ်တယ်။မြန်မာမှုကြီးကြီးမှလည်းလူဝဲဒီကြေးရမ်းနေကြတဲ့ဒုက္ခတွေ။ရိုက်ရတာဆောင်ရွက်နေတဲ့ဆက်လုပ်ပြီးပါဆိုတာ။အခုကဌာနခွင့်ကိုဆောင်ရွက်နေတာ။ဌာနကြီးကအပြည့်ရဆိုတော့ဆောင်ရွက်နေတာ။အဲ့ဒီဌာနဒီလိုချင်းနဲ့ဒီလိုချင်းနဲ့ခုနှစ်ပြီပတ်တယ်ဟုတ်ကဲ့။အပေါ်တည်တယ်ပေါ့။အဲ့ဒါသူကဘာလို့ဖရင်နေတဲ့အပေါ်မှာဆွေးရခါကျတော့သူကဆောင်ရွက်နေတာလေ။ဖရင်လောက်ကဒီပေါ်မှာဝိတ်ရှိတယ်။ဒါဆိုတော့စတိပြားတွေကစတိဖရင်တွေ။ဒီတော့မှအဲ့ဒီအဝင်းအဲ့ဒီဝိတ်ကဒီငယ်ချင်းနဲ့တွေ့ကြပါအဲ့ဒီခဏရှိတဲ့အတိုင်းတောင်ပြီးတော့ပါဆောင်ရရဘူးဒီကတော့တကယ်ကဒီရင်းနေဒီချိန်ကြီးဒီကြေးဟာအရင်ကနေပြီးတော့ပါရင်းနေချိန်ကြီးအဲ့ဒီတစ်ဆိုင်ခေရီတိုင်းအချိန်ကြီးပြင်ပြပြီးတော့ဒီဒီချိန်ကြီးပြီးတော့ဆောင်ရတော့ဖြစ်ပါတယ်လုပ်ငန်းစီမံချက်တွေကိုတော့ပြင်ပြထားပြီးတော့ဒီစီမံချက်တွေကိုတည်ပြုပြီးလို့ရှိတယ်လုပ်ငန်းကော်မတီကြည့်ကြည့်ရတဲ့အခါကျတော့လုပ်ငန်းကော်မတီကသူဆိုင်ရဆိုင်ရလုပ်ငန်းတောင်းလို့လိုက်ဖုံးပြီးဆောင်ရွက်တော့ကြတာဖြစ်လက်ရှိမှာအလူငွေ7,000 6,000 ကျော်လောက်ရထားပြီးစီမံချက်တည်ပြုချက်ရပါကစတင်ဆောင်ရွက်သွားမယ်လို့သိရပါတယ်ဒီကစီလီကမ္ဘာတော့ဆနပိတ်တာတော့ပုံမှန်လိုခံမှန်းပါရုပ်ကျင်လေးပြောနိုင်ပါတယ်ပုံမှန်လေးနည်းနည်းပုံမှန်ပါမှန်လို့ကတော့ဒီစီဒီစီရဲ့ setting ပေါင်းနေတယ်အဲ့ဒီကိစ္စကပန်းကြည့်အောင်ဒီကစီလီရဲ့ကက်နေတယ်အဲ့ဒီကျင်းတော့မှန်တော့တယ်။ဒီမုံ1,000ကျော်လောက်ပုံပေါ်မှာ။အခုရတာ3,600ကျော်လောက်ရပါပြီ
တဲ့ဒီလိုဖောက်ပါတယ်။ခုအတိုင်းဆိုရင်တဝက်ကျော်ဖြစ်တဲ့ခါကျတော့အခုပညာရှင်တွေကိုဆောင်ရွက်မဲ့ပုံစံကိုရေးပြရတယ်ဆိုရင်သူကသူတပိပတ်လေးဘယ်လောက်ကြာလဲစသည်အဲ့လိုပညာရှင်တွေတွေ့ချုံမှုတွေနဲ့အလုပ်ခံမယ်ဆိုရှင်သူကဘက်ကရှိတာနဲ့ရှိတဲ့ပုံစံကိုရမုံနဲ့ဆောင်ရွက်ပြီးတော့ဘယ်ကဆက်လက်အလုပ်ခံပြီးတော့ဆောင်ရွက်ပါမလဲ။သူကအကုန်လုံးပြည်မှာဆောင်ရွက်လုပ်ပြီးသားမျိုးလောက်ပေါ့။စီမံချက်တင်ထားတဲ့စီမံချက်အတူတူချက်ရတာနဲ့ဒါတော့မဆောင်ပါဘူး။ရွှေစင်ရွှေသားမျက်နှာကျက်တော်ကက်လူဆောင်ရွက်ရမှာနိုင်ငံကဆရာတော်တွေမြို့မိမြို့ဖားတွေပညာရှင်တွေနဲ့သက်ဆိုင်ရာဌာနတွေကကြီးကြပ်ဆောင်ရွက်သွားနိုင်မှုစီမံထားတယ်လို့ဂောဘကအဖွဲ့ဥက္ကဋ္ဌထံကသိရပါဗျ။ဆက်လက်ပြီးလူတိုင်းလက်လန်းမီလွှမ်းခြုံနိုင်သောကျန်းမာရေးဆောင်ရှောက်မှုပေးရမှာချိတ်ဆက်ဆောင်ရွက်နိုင်ရန်ရှမ်းပြည်နယ်အရက်ဘတ်အဖွဲ့စည်းများကိုရဲဖွဲ့ရဲဆွဲတဲ့ရင်ကိုတင်ဆက်ပေးကြပါမယ်။လူတိုင်းလက်လန်းမီလွှမ်းခြုံနိုင်တဲ့ကျန်းမာရေးဆောင်ရှောက်မှုပေးတဲ့လုပ်ငန်းတွေမှာအရက်ဘတ်အဖွဲ့စည်းတွေချိတ်ဆက်ဆောင်ရွက်ဖို့အတွက်ရည်ရွယ်ပြီးရှမ်းပြည်နယ်လုံးဆိုင်ရာကျန်းမာရေးဆိုင်ရာအရက်ဘတ်လူမှုအဖွဲ့စည်းများကိုရဲကိုဇူလိုင်21ရက်ကဖွဲ့စည်းခဲ့လို့သိရပါဗျ။PG ခင်နဲ့ Community Partner International တို့ပူးပေါင်းကျင်းပါတယ် Universal Health Coverage UAC လူတိုင်းလက်လန်းမီလွှမ်းခြုံနိုင်သောကျန်းမာရေးစောင့်ရှောက်မှု Forum ကိုရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကျန်းမာရေးဆိုင်ရာအရက်ဖတ်အဖွဲ့အစည်းများကိုဖိတ်ကြားပြီးတောင်ကြီးမြို့ဟိုတယ်ထိန်သာမှာဇွန်လ20-21ရက်တို့ကပြုလုပ်ခဲ့ပြီးကိုရဖွဲ့စည်းလိုက်တာဖြစ်ပါတယ်ဒီမှာကျွန်တော်တို့ဒီလာတော့ဒီနေ့ကတော့နေ့ရက်ပေါ့နော်မနေ့ကနဲ့ဒီနေ့ကနေ့ရက်ကတော့ဒီရက်ဖက်ကျမရရက်ဖက်ပစီများဆိုင်ရာကျမရဖိုရမ်မှာအဓိကရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမှာရှိတဲ့ကျမရလုံဆောင်နေတဲ့ဖွဲ့စည်းပေါ့နော်အလုံးကိုကျွန်တော်တို့ဖိတ်ပြီးတော့တော်တော်များများအောင်ဖိတ်ပြီးတော့ဒီဖိုရမ်ကိုလောက်အောင်ဖြစ်ပါတယ်အဓိကတော့အလုံးလက်လန်းမီရဲ့ကျမရဆောင်ရှောက်မှု Universal Health Coverage ဆိုတဲ့ UAC ကိုတွားတဲ့နေရာမှာဒီရက်ဖက်ဖွဲ့စည်းရေးပါဝင်တဲ့နေရာမှာဘယ်လိုပါဝင်မလဲဆိုတဲ့အကူလေးအဓိကထားပြီးဆွေးနွေးပါတယ်ဆိုတော့ဒီနေ့ဒုတိယနေ့ကတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကကျမိုက်ဆောင်ဆောင်လုပ်ငန်းရဲ့ဖွဲ့စည်းတော်တော်များများကိုကျွန်တော်တို့ဖိတ်ကားပါတယ်။ကျွန်တော်များများလည်းလာပါတယ်။အဲ့တော့ရှေ့ဆက်ပြီးတော့ AC အားလုံးလည်းအမြင်ရဲ့အများဆုံးအခြေခံနဲ့ကျမိုက်ဆောင်ဆောင်မှုကိုအရင်အဖက်ဖွဲ့စည်းအခြေခံကိုချိတ်ဆက်လုပ်မယ်ဆိုတော့ဆွေးနွေးလေးရဲ့အခါမှာတော့ကျွန်တော်တို့ဒီကိုရဲ့ဘောင်းဘောင်းရဲ့ဖွဲ့ကျကတော့ဒီ UAC လုပ်ငန်းတွေချိတ်ဆက်တဲ့အခါဆောင်ရွက်တဲ့အခါမှာတစ်ခွက်နဲ့တစ်ခွက်ကချိတ်ဆက်ဆောင်ရွက်ခြင်းမရှိတဲ့နောက်မှကျွန်တော်တို့ local ပေါ့နော်သူတပင်းတော့ရပ်ဖက်ဖွဲ့စည်းဒီတွင်ရပ်ဖက်ဖွဲ့စည်းအတီးတီးနေရာဒေတာဒီမှာရှိတဲ့အတီးတီးကိုကျွန်တော်တို့ကဟိုချိတ်ဆက်ဆောင်ရွက်ဖို့အတွက်ကိုကိုရဲ့ဖွဲ့ရဖြစ်ပါတယ်ရှမ်းပြည်နယ်ကျန်းမာရေးဆိုင်ရာအရက်ဖတ်လူမှုအဖွဲ့အစည်းများကွန်ရက်ကိုရှမ်းတောင်တာဝန်ခံတအူးနဲ့ရှမ်းအရှိတ်တာဝန်ခံတအူးတို့နဲ့ဖွဲ့စည်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ဖိုရမ်ကိုရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့ရှိကျမ်းမာရေးဆိုင်ရာဝန်ဆောင်မှုပေးနေတဲ့အဖွဲ့အစည်းများလူမှုကွန်ရက်ရဲ့အသင်းများနိုင်ရေးကွန်ရက်မှုအသင်းများအခမဲ့ကုသိုလ်ဖြစ်ဆေးကုခန်းများသွေးလူရှင်အသင်းများနဲ့စစ်ချိန်နေတပ်ဖွဲ့ဝင်များလူဦးရေ150ကျော်တက်ရောက်ဆွေးနွေးခဲ့တာဖြစ်တယ်လို့သိရပါတယ်မိုးခေါင်နေတာကြောင့်ကလေးနဲ့ဂံကောမြို့နယ်အတွင်းရှိကျေးရွာအချို့မှာလွန်ဆွဲမှုများပြုလုပ်နေရတဲ့ဆွဲသတင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။မိုးခေါင်နေတဲ့အတွက်ကလေးမြို့နယ်နဲ့ဂံကောမြို့နယ်အတွင်းမှာရှိတဲ့ကျေးရွာအချို့မှာလွန်ဆွဲပွဲတွေပြုလုပ်နေကြပြီးစိုက်ပျိုးရေးမရရှိတဲ့အတွက်စိုက်ပျိုးရေးအတွက်လည်းခက်ခဲနေတယ်လို့သိရပါတယ်။လက်ရှိမှာမိုးခေါင်နေမှုနဲ့ပတ်သက်ပြီးကံကောမြို့နယ်ကျုံခုံသားကျေးရွာကကိုဝင်းကိုကအခုလိုပြောပါရယ်။ကျေးရွာကြီးရဲ့ဒေသကြီးရဲ့ထုံးစံပေါ့ဗျာ။မိုးရီအဲ့လိုမျိုးမိုးရီခေါင်နေပြီးမိုးရီလုံးနေပြီးလေ။မိုးရီကအင်တာခေါင်းပါပြီဆိုတဲ့အချိန်ကျတော့ကျွန်တော်တို့တွေအဲ့ဒီလိုပဲလွန်ဆွဲခွဲတွေကိုကျင်းပါလေရှိပါလေခင်ဗျာ။အဲ့ဒီလွန်ဆွဲပြီးဆိုရင်တော့ကျွန်တော်တို့ပြည်သူလူထုတွေတိုင်းပြည်သားတွေကလည်းပင်မညာဆင်းရဲကြအဲ့လိုဆင်းရဲတာတွေကိုမိုးနဲ့မင်းကြီးကမြင်တဲ့အခါကျတော့သူတို့လည်းမနေတာလို့မိုးရွာပေးရတယ်ဆိုတဲ့အဲ့ဒီလိုယုံကြည်ခြင်းနဲ့ကျွန်တော်တို့ဒီရွာတွေမှာအဲ့ခုလိုပဲလွန်ဆွဲကြတာဖြစ်ပါတယ်ခင်ဗျာကလေးမြို့နယ်ကံကြီးကျေးရွာမှာလည်းနှစ်ပေါင်း20ကျော်ကာလအတွင်းပထမဆုံးအကြိမ်ဖြစ်လွန်ဆွေးပွဲကိုဇူလိုင်18ရက်နေ့ကစတင်က3ရက်တိုင်တိုင်ပြုလုပ်ခဲ့တယ်လို့သိရပါဗျ။ကံကောမြို့နယ်ကျုံခုံသားကျေးရွာမှာတော့ဇူလိုင်လ21ရက်နေ့ကမိုးခေါ်လွန်ဆွေးပွဲကိုပြုလုပ်ခဲ့ပြီးဇူလိုင်လ22ရက်နေ့မှာလည်းဆက်လက်ပြုလုပ်သွားမယ်လို့သိရပါဗျ။လက်ရှိအခြေအနေနဲ့ပတ်သက်ပြီးကျုံခုံသားကျေးရွာကကိုတန်းဝင်းနိုင်ကအခုလိုပြောပါဗျ။မူကဆိုင်ကြီးချင်းကလောလောဆယ်လေမရတော့ဘူးကောက်ဆုပ်ကျဲထားတဲ့လေတွေလည်းလုံးဝယင်ကြည့်တော့ဘူးအဲကောက်ဆုပ်ကျဲထားတဲ့အပြင်နေရာလည်းလိမ့်နေပြီနေပေါ်ပေါ့နော်မူကလူနေပြီပေါ့
င်းမကြီးတော့နှမ်းနေနေရလဲလိတ်နေပြီဒီမှာပူခဲ့တယ်ပြီးတော့နေပြီဆောနာအနိုင်တော့တောင်းတာတော့ဒီမှာလဲလုံးဝအဆင်မပြေတော့ဘူးနာအဲ့တော့ဒီမှာရာချင်းနေတော့စိုက်ခဲ့ညီချက်မစိုက်ခဲ့အဲ့ဒါကလည်းအဆင်မပြေတော့မူတားလိုနေဘူးတော့ငန်းအပြင်ကဟိုတပါတကြောင်တူလေးတွေအခုပြည့်နေကြတာပြည့်နေရတယ်ဒီလမ်းလေးမှာဒီနေ့လည်းကြည့်ခဲ့ရှိတယ်ဒီနေ့မှစပြင်ရတာတော့မဟုတ်ပါဘူးအရင်လည်းကြုံပါအဲ့လိုလည်းဆဲကြတယ်နှစ်ကလည်းဒီမှာလွန်ဆဲကြတယ်တို့ဟုတ်လားဟုတ်တယ်ကြုံတော့ဒီနှစ်မှလို့တော့မဟုတ်ဘူးလေကြုံရတယ်ဒါဒီလိုအဆင်ပြေရတာမိုးခေါင်ခေါင်နေတာဒီနေ့တော့ကြည့်ရမှာအခုဒီမိုးတော့ခေါင်နေအဲ့ဒီနှစ်ကပူခေါင်တယ်နေရာလဲအစွမ်းနာကြိုးရကြံဟောအပူဆုံးချိန်ကတနေငယ်လုံးမှာထိဆုံးရအောင်လို့ကလေးမျိုးမှာပြီးခဲ့တဲ့2018ခုနှစ်ထက်အခု2019ခုနှစ်မှာမိုးရွာရင်နဲ့မိုးရင်ချိန်လက်မှရရှိမှုနည်းပါးခဲ့တယ်လို့သိရပါဗျ။နိုင်ငံတကာသတင်းများကိုဆက်လက်တင်ဆက်ပေးကြပါရစေ။ဦးဆုံးအနေနဲ့ဖရီဒန်အလန်လွှင့်တူထားတဲ့ရေနဲ့တင်သင်းမောကိုစုံစမ်းစစ်ဆေးမှုမြန်ဆန်ရေးမှာသင်းမောအမှုတွေများပူးပေါင်းဆောင်ရွက်မှုအပေါ်မူတည်နေလို့အီရန်တုတ်ပြန်တဲ့ဆွေသတင်းကိုတင်ဆက်ပေးကြပါရစေ။ဗြိတိန်အလံလွှင့်ထူထားတဲ့ရေနဲ့တင်သင်းမောကိုစုံစမ်းစစ်ဆေးမှုမြန်ဆန်ရေးဟာသင်းမောအမှုတများပူးပေါင်းဆောင်ရွက်မှုအပေါ်မူတည်နေလို့သင်းမောပြန်လှုပ်ပေးရန်တောင်းဆိုမှုများကိုလစ်လျူရှုခဲ့တဲ့အီရန်ကဇူလိုင်21ရက်နေ့မှာပြောကြားခဲ့ပါတယ်။ဟော်မုန်ကန်ပြည်နယ်စိတ်ကန်းအာဏာပိုင်အဖွဲ့ရဲ့အထွေထွေညွှန်ကြားရေးမှူးအလာမိုရက်အဖီဖီပူဝါကကျွန်တော်တို့ကတော့သူတို့လိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့အစဉ်သင်ပါပဲ။ဒါပေမဲ့သင်းမောနဲ့ပတ်သက်လို့စုံစမ်းစစ်ဆေးတာတွေလုပ်သွားမှာပါ။စုံစမ်းစစ်ဆေးမှုဟာသင်းမောအမှုထမ်းတွေရဲ့ပူပေါင်းဆောင်ရွက်မှုနဲ့စုံစမ်းစစ်ဆေးဖို့ကျွန်တော်တို့အတွက်လိုအပ်တဲ့အထောက်အထားရရှိမဲ့အပေါ်မူတည်နေပါတယ်လို့ပြောကြားခဲ့ပါတယ်။အစ္စလာမစ်ဒေါ်လာရေးအဆောင်တက်ကဇွန်လ19ရက်မှာဘင်ဒါအဘတ်စိတ်ကံမှာစတေနာအင်ပါရိုတင်မောကိုဖမ်းဆီးခဲ့ခြင်းဖြစ်ပြီးဖမ်းဆီးချိန်မှာတင်မောပေါ်၌အမှုရမ်း23ပါဝင်ခဲ့တယ်လို့သိရပါတယ်။စစ်သားများကရဟန်းရင်ပေါ်မှကျိုးနဲ့မစင်းသက်မီစပီးဘုံများဝန်းရံခံထားရတယ်။စတီနာအင်ဖယ်ရိုရဲ့ထေရှားတဲ့အမှတ်အသားများနဲ့အတူသင်းမောတစ်စင်ကိုမြင်တွေ့ရတဲ့ဗီဒီယိုဖိုင်ကိုဇွန်လ20ရက်မှာအီရန်ကထုတ်ပြန်ပေးခဲ့ပါတယ်။ငါးဖမ်းသင်းမောနဲ့တိုက်မိခဲ့ပြီးနောက်အကူအညီတောင်းခံတဲ့အကြောင်းကြားချက်များကိုတုံ့ပြန်ရန်ပြက်ကွက်ခဲ့ခြင်းနဲ့ရေဒီယိုဖမ်းဆက်ကိုပိတ်ပစ်လိုက်ခြင်းတို့ကြောင့်ရေနံတင်သင်းမောကိုဘန်နာအဘတ်စိတ်ကမှဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းအီရန်အာဏာပိုင်များကပြောကြားခဲ့ပါတယ်။သင်းမောအမှုရမ်းများမှာကပ္ပတိန်အပါအဝင်အိန္ဒိယနိုင်ငံသား18ဦး၊ရုရှားနိုင်ငံသား2ဦး၊ဖိလစ်ပိုင်နိုင်ငံသားအုပ်နဲ့လာဗီယာနိုင်ငံသားတအူးတို့ဖြစ်တယ်လို့သိရပါဗျ။ဆက်လက်ပြီးပြီးခဲ့တဲ့ပရီးမီးယားလိဘောလုံးရှာသည်မှာကမ္ဘာတဝန်းကြီးရှုခဲ့မှုယမန်နှစ်ထက်600ခိုင်နှုန်းတိုးခဲ့ပြီးကြီးရှုသူ 3.2 ဘီလီယံရှိခဲ့ဆွဲသတင်းကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့2018-2019ပရီးမီးယားလိဘောလုံးရာသီပွဲစဉ်တွေကိုကမ္ဘာတဝန်းကြီးရှုခဲ့မှုဟာယမန်နဲ့ရာသီကထက်600ခိုင်နှုန်းတိုးခဲ့ပြီးကြီးရှုသူ 3.2 ဘီလီယံရှိခဲ့လို့ဗြိတိန်အခြေဆိုင်နီယောဆန်ကုမ္ပဏီရဲ့စတမ်းတစ်ခုမှာဖော်ပြခဲ့ပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မန်ယူနဲ့အင်တာမီလန်ပွဲစဉ်အတွင်းပွဲကြည့်စဉ်မှာအမျိုးသမီးတဦးကအမျိုးသားတဦးကိုလက်ထပ်ခွင့်တောင်းခဲ့ပြီးဘောလုံးကွင်းဘက်ကလည်းတည်သချင်းများဖြင့်ခုံပြုပေးခဲ့ရဆဲသတင်းကိုတင်ဆက်ပေးကြပါမယ်။စင်ကာပူနိုင်ငံရှိ National Stadium မှာရာသီအကျိုးခြေစမ်းပွဲရှင်ပြိုင်ကစားခဲ့တဲ့ Manchester United နဲ့ Inter Milan အသင်းတို့ရဲ့ပွဲစဉ်ပထမပိုင်းပြီးမှလာရောက်အားပေးတဲ့ Man U ပရိသတ်တွေအနက်အမျိုးသမီးတဦးကအမျိုးသားတဦးကိုလက်ထပ်ခွင့်တောင်းခံမှုပြုလုပ်ခဲ့ပြီးဘောလုံးကွင်းဘက်ကလည်းခုံပြူပေးခဲ့ပါတယ်ပထမပိုင်းပွဲပြီးချိန်နားနေစဉ်အတွင်းကွင်းတွင်းရှိ TV ပရိုဂျက်တာမှပရိသတ်များရဲ့မြင်ကွင်းကိုပြသနေစဉ်မှာမယ်ယူအဝေးကွင်းအင်ဂျင်ကိုစင်တူဝစ်ဆင်ထားတဲ့စုံတွဲတွေအနက်မိန်းကလေးမယောက်ျားလေးကိုလက်ထပ်လက်ဆုပ်ဝစ်ဆင်ပေးခဲ့တာဖြစ်ပါတယ်။လက်ထပ်လက်ဆုပ်အပေးခံရတဲ့အမျိုးသားမှာအံ့အားသင့်ခဲ့ပြီးပရိသတ်များမှလည်းအဆိုပါမြင်ကွင်းကိုဩဘာပေးခဲ့ပါတယ်။ဒါအပြင်အမျိုးသားကလက်ထပ်လက်ဆုပ်ကိုလက်ခံပြီးတဲ့အချိန်ထိပရိုဂျက်တာမှအဆိုပါမြင်ကွင်းကိုထောက်လျှောက်ပြသခဲ့ပြီး National Stadium ဘက်ကလည်းပါဖတ်နဲ့မယ်ရီမီတချင်များကိုပြောင်းလဲဖွင့်လှစ်ကဂုဏ်ပြုခဲ့တာဖြစ်ပါတယ်။မန်ယူနဲ့အင်တာမီလန်အသင်းတို့ပွဲစဉ်မှာတော့မန်ယူအသင်းကတကောကောမရှိနဲ့အနိုင်ရခဲ့တာဖြစ်ပါတယ်။11ရုပ်သံရဲ့နေ့လပိုင်းသတင်းများကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိသောနေ့လည်ခင်းလေးဖြစ်ပါစေရှင်။